ဆိုမာလီယာနိုင်ငံတွင်ရောင်းချတဲ့ကြုံအားလုံးနေပါလေဖေဖော်ဝါရီလ24ရက်နေ့မှာစတင်ပြီးယူကရိန်းကိုရုရှားကြီးကြပ်စစ်စတင်စဉ်ကတည်းကပင်လယ်နက်ဒေတာမှဆင်ပေးဖို့တင်သွင်းမှုရပ်တန့်သွားခဲ့ခြင်းကြောင့်အာဖရိကတွင်ခံမှန်းချက်လူပေါင်း73တန်းခန့်ဒီအငြင်းပေးနိုင်ရင်ဆိုင်ရမယ်လို့ကုလသမဂ္ဂယူအန်ကတတိပေးထားကြောင်း AP သတင်းရသိရပါတယ်။အာဖရိကတို့ပေးဖို့တင်သွင်းတဲ့ကြုံများဒီရခိုင်ကယူကရိန်းနဲ့ရုရှားတို့မှလာနေကြဖြစ်ကြောင်းအာဖရိကဒေတာတွင်အဆက်မပြတ်မိုးခေါင်မှုကြောင့်အငြင်းပေးနိုင်ရင်ဆိုင်ရမယ်အခြေအနေမှာပုံများကြောင်းသိရပါတယ်။ဆိုမာလီယာဝေကြီးဖောက်ပွားမှုနှုန်းတိုးလာတာကြောင့်ဟင်းချက်စီများလည်းဈေးတက်လာပါတယ်။တစ်ချိန်က16ဒေါ်လာတန်နဲ့စီတပလင်းမှာယခုကမိုဂါဒီရှုမြို့ဈေးကွက်တွင်45ဒေါ်လာအထိအဆမပြန်တက်သွားခဲ့ပါတယ်။ယခုကစားဝတ်နေဈေးကြီးလာတော့မိသားစုတွေမှာဂျုံမုံနဲ့စီတောင်အနိုင်နိုင်သုံးနေရပြီးအခက်တွေ့နေရပါတယ်လို့ခလေးဆက်တူရဲ့မိခင်ဖြစ်သူအိုင်ယန်ဟာဆန်အဒစ်ဘရာဟင်ကပြောပါတယ်။လက်ရှိရဆိုင်နေရတဲ့အခြေအနေပိုဆိုးလာမှာကိုစိုးရိမ်နေရကြောင်းဆိုမာလီယာနိုင်ငံတို့ဂျုံမုံတင်သွင်းနေသူစီးပွားရေးလုပ်ငန်းရှင်တူဖြစ်တယ်အဝါချက်တီတီဘလဝီကပြောပါတယ်။မြောက်ကာလာတွင်စားနပ်ရိက်ကတင်သွင်းဖို့တင်မောကွန်တိန်နာများပြက်လက်နေပြီဖြစ်ပါတယ်။ဆိုမာလီယာနိုင်ငံမှာဂျုံဆိုင်နေရာမရှိဘူး။အဲ့ဒါကိုအခုကြမှာဘလို့စိုက်ရမှန်းတော့မသိတော့ပါဘူးဗျာ။မလို့ဆက်ထောက်ပံ့ရင်ကွင်းဆက်ပြက်နေချိန်မှာကျွန်တော်အဓိကစိုးရိမ်နေတာနောက်ထပ်ပိုဆိုးလာမလားဆိုတာပဲဗျာလို့သူကပြောပါတယ်။အာဖရိကရှိလယ်တမ18တန်းဒီဆယ်စုနှစ်တခုတွင်အစိုးရဆုံးစိုက်ပျိုးထွက်ကုန်မထုတ်လုပ်နိုင်ခြင်းအတွက်ကြံ့ကြံ့ခံရင်ဆိုင်နေရပါတယ်။ဆာဟာရာတဲခန္ဓာရအောက်ရှိအာဖရိကဒေသတစ်စိတ်တစ်ပိုင်းဖြစ်တဲ့စာဟဲနယ်မြေတွင်ငတ်မုံခေါင်းပါမှုပေးကအပြင်းအထန်ကြာရောက်နေပါတယ်။နွေရီနောက်ပိုင်းအစာရေစာရှားပါမှုပိုဆိုးလာနိုင်ကြောင်းကုလသမဂ္ဂစားနပ်ရိက်ကအစီအစဉ် WFP ကခန့်မှန်းထားပါတယ်။အလွန်အမင်းငတ်မုံလာမှုကိုမကြုံစဘူးအဆင့်ထိတိုးလာနေပါတယ်။ကမ္ဘာအခြေအနေကတော်တော်ဆိုးနေပြီဗျ။ဆေးရည်ပနိပခာ၊ရာသီဥတုအကြက်နဲ့ COVID-19 နဲ့စားတော့ကုန်လောင်စာဆီကုန်ကျစရိတ်တစ်ချိန်လုံးတက်လာလို့အခုဆိုရင်ယူကရိန်းစစ်ရဲ့နောက်ဆက်တွဲအဖြစ်ကတ်ဆိုးဗီးဆိုးတစ်ခုရောက်လာပြီဆိုပြီးပြောလို့ရပါတယ်လို့ WFP အမှုဆောင်ဒါရိုက်တာ David Beasley ကယခုအစောပိုင်းတွင်တတိပေးခဲ့ပါတယ်။ယူကရိန်းစစ်ပွဲကာယောဂါလင်းဆက်ဆက်နေတဲ့အသားစီးများကြောင့်လာမယ့်6လတွင်အဟာရချုပ်တဲ့တဲ့ကလေးတငယ်များအတွက်ကုတရေးနဲ့အစားအသောက်စိတ်လိုအပ်ချက်တွေပင်16ရာခိုင်နှုန်းတက်လာနိုင်ကြောင်းကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF ကသတင်းထုတ်ပြန်ခဲ့ပါတယ်။အာဖရိကနိုင်ငံများတွင်2018ခုနှစ်မှ2020ပြည့်နှစ်တွင်ရုရှားနဲ့ယူကရိန်းမှာဂျုံတင်သွင်းမှု44ရာခိုင်နှုန်းရှိခဲ့ကြောင်းကုလသမဂ္ဂထံမှစင်စရာများအရသိရပါတယ်။အာဖရိကတိုက်ရှိဂျုံစည်းမှာ45ရာခိုင်နှုန်းတိုးလာကြောင်းအာဖရိကဖွံ့ဖြိုးရေးဘဏ်ကအစည်းအဝေးစာထုတ်ပြန်ခဲ့ပါတယ်။ထို့ဖြစ်၍မော်ရီတေးနီးယားနိုင်ငံရှိဂျုံဟင်းလျာမှသည်ကွန်ဂိုနိုင်ငံရှိဒိုနက်ချော်အထိဈေးပိုကြီးလာခဲ့ပါသည်။